မင်္ဂလာပါရှင်7 minute tv ရဲ့တပတ်အတွင်းကထူးခြားမှုခင်ဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်။ဒီတပတ်ထဲဖြစ်ပွားခဲ့တဲ့မှုခင်သတင်းတွေကအရင်ဦးဆုံးအနေနဲ့ကတော့ COVID-19 နဲ့ပတ်သက်တဲ့မှုခင်တစ်ခုကိုပြောပြပေးခြင်းပါတယ်။ဒါကတော့လူစုလူဝေးလှုပ်လို့သွားပြောတဲ့အုပ်ချုပ်ရေးမှုနဲ့အဖွဲ့ထိုးချိတ်ခံခဲ့ရတဲ့ဖြစ်စဉ်အကြောင်းပါ။ဒီဖြစ်စဉ်ဟာကြောက်စဲမျိုးအရှိမင်းဆိုင်ကျေးရွာမှာဖြစ်ခဲ့တာပါ။ဧပြီ13ရက်နေ့ညပိုင်းကအရှိမြင့်ဆိုင်ကျေးရွာမှာလူစုလူဝေးလုပ်နေတဲ့ဆိုတဲ့သတင်းအရကျေးရွာအုပ်ချုပ်ရေးမှုအပါအဝင်9ဦးအဖွဲ့ဟာတွားရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။အခင်းဖြစ်တဲ့ကျေးရွာကမောင်နိုင်စုသူရဲ့နေအိမ်ခြံဝင်းထဲမှာလူ6ယောက်လောက်ဝိုင်းဖွဲ့ပြီးအရက်တောက်နေတာကိုတွေ့ရလို့အုပ်ချုပ်ရေးမှုနဲ့အဖွဲ့ကလူစုခွဲဖို့ပြောခဲ့ပါတယ်။ဒါပေမဲ့အရက်ဝိုင်းထဲက2ဦးဟာအရက်ပလင်းနဲ့ပြစ်ပောက်ခဲ့တာကြောင့်ရှားအိမ်မှုစီးလာတဲ့ဆိုင်ကယ်နောက်မီးကွက်ကွဲသွားပါတယ်။ဒီအချိန်မှာကျေးရွာအုပ်ချုပ်ရေးမှုကဖုန်းနဲ့မှတ်တမ်းတင်ဖို့ရိုက်ကူးနေချိန်အရဝိုင်းတဲ့ကလူတွေကဗီဒီယိုဖိုင်ကိုဖျက်ပစ်ဖို့နဲ့မဖျက်ပစ်ရင်တတ်ပစ်မယ်ဆိုပြီးချင်းချောက်ပြီးဝိုင်းဝန်းထိုးချိတ်ကြတယ်လို့ပြည်ထောင်ဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။အဲ့လိုထိုးချိတ်ခံရတာကြောင့်ကျေးရွာအုပ်ချုပ်ရေးမှုအပါအဝင်2ဦးလောက်ဟာဖူးရောင်တန်ရာတွေရသွားတာပါ။အခုတော့အဲ့ဒီဝိုင်းဖွဲ့စားတောက်တဲ့သူတွေကိုပြည်သူဝန်ထမ်းကိုအပြင်းအထန်နာကျင်စေမှုတုံးနဲ့လက်နက်နဲ့တာမန်နာကျင်စင်မှုအကျိုးဖျက်ဆီးမှုချိန်ချောက်မှုအားပေးကူညီမှုတွေနဲ့အမှုဖွင့်ဆစ်ဆင်းနေပါတယ်။နိုင်ငံအတွင်းကိုဗစ် -19 ဖြစ်ပွားနေချိန်မှာလူစုလူဝေးမလုံးကြဖို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကနှိုးဆော်ထားတာပါ။ဗန်မှာငွေသွင်းဖို့တင်ထားတဲ့ပတ်စံဒုတ်အားခိုးပြေးသူကိုမိပြီးဆိုတဲ့အကြောင်းနဲ့ဆက်ချင်ပါတယ်။ဗန်မှာငွေသွင်းဖို့တင်ထားတဲ့300ကျော်ပါတဲ့ငွေဒုတ်ကိုခိုးယူပြေးသွားတဲ့မှုကင်းတရက်လေဒီတစ်ပတ်တည်းဖြစ်ခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ကတော့အင်းစိန်မြို့နယ်တညင်းကုန်းရပ်ကွက်ပလဲလန်ကံမောစဘန်မှာဖြစ်ခဲ့တာဆိုပြီးရန်ကုန်တိုင်းရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။အခင်းဖြစ်တာဟာဧပြီလ9ရက်နေ့ကဖြစ်ပြီးအဆိုပါအမှုအကြောင်းကိုရန်ကုန်တိုင်းရဲတပ်ဖွဲ့ရဲ့ Facebook မှာဧပြီလ13ရက်နေ့ကသတင်းထုတ်ပြန်ထားတာပါ။ဖြစ်စဉ်ကတော့မတ်မေချိုသွေးဟာဘန်မှာငွေသွင်းဖို့ဘန်ကသတ်မှတ်ပေးထားတဲ့ဆိုပဲခုံပေါ်မှာ7352သိန်းပါချွတ်ချွတ်အိတ်ကိုတင်ထားပြီးငွေသွင်းဖောက်ချဖြစ်နေချိန်မှာအမြင်မသိအမျိုးသားကငွေထုတ်အိတ်ကိုခိုးယူသွားတာပါ။မမေချိုသွေးကအဟိအကူညီတောင်းချိန်မှာတော့အဆိုပါအမျိုးသားဟာလမ်းမမှာအသင့်ရထားတဲ့ဆိုင်ကယ်ကိုစီးပြီးတော့ပလဲလန်းဆောင်ဘက်ကိုမောင်းပြေးသွားကြောင်းသိရပါတယ်။အဲ့လိုခိုးယူထွက်ပြေးသွားတဲ့အမျိုးသားကိုဖမ်းမိဖို့စုံစမ်းရမှာရွှေပြည်သားမျိုးနယ်နဲ့ကိုကိုလွင်းဆိုသူဖြစ်ကြောင်းသိရပြီးအဲ့ဒီအမျိုးသားရဲ့နေအိမ်ကိုရှာဖွေရမှာတော့7310ကိုအိမ်နဲ့ထည့်ထားတာတွေ့ခဲ့ရပါတယ်။ဒါအပြင်ပြည်မှုကျူးလွန်စင်ကဝစ်ထားတဲ့အဝေးစားနဲ့ဆိုင်ကယ်ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ခိုးယူသွားတဲ့ငွေတွေထဲက9,900ကိုတော့ဆိုင်ကယ်ဝယ်တာ18,000ကိုအကျွေးဆက်ခဲ့ပြီးသိမ်း20ကိုချီထားက3,000ကိုဖခင်ကိုပေးထားကြောင်းစစ်ဆေးပေါ်ပေါက်ခဲ့ပါတယ်။အခုတော့ကျူးလွန်သူကိုခိုးမှုနဲ့အမှုဖွင့်အရေးယူထားပါတယ်။နောက်ဆုံးသတင်းအနေနဲ့ရဲတပ်ဖွဲ့ဝင်တွေကိုဓာတ်နဲ့ပြေးခုတ်သူတအူးကိုပြစ်ခတ်ဖမ်းဆီးခဲ့ရတယ်ဆိုတဲ့အကြောင်းရှုစားရမှာပါ။မူရီရန်ကားလို့တွားရောက်ထိမ့်သိမ့်ခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေကိုတပ်ပစ်မယ်ဆိုပြီးဓာတ်နဲ့ပြေးခုတ်တဲ့သူရဲ့တရင်ကိုပြောပြပေးမှာပါ။အခင်းဖြစ်ပွားတဲ့နေရာကတော့တိုက်ဦးမြို့နယ်တရဲမီးရက်ကွက်မှာဖြစ်ခဲ့တာပါ။ဧပြီ12ရက်ညပိုင်းမှာအခင်းဖြစ်တဲ့ရက်ကွက်မှာနေတဲ့အသက်21နှစ်အရွယ်မိုးမစ်ထက်ဟာအရက်တောက်စားပြီးနေအိမ်ကပရိဘောဂပစ္စည်းတွေကိုရိုက်ချိုးဖျက်ဆီးနေတယ်ဆိုတဲ့တရင်အရာရဲကတွားရောက်ထိမ့်သိမ့်ခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်တွေနဲ့တွေ့တဲ့အချိန်မှာမိုးမင်းထက်ကဆဲဆိုပြီးအကုံတပ်ပစ်မယ်လို့ဆိုကဓာတ်နဲ့ပြေးခုတ်လို့ရဲကတနက်ဖြစ်ပေါက်ပြီးတတိပေးပြစ်ခတ်ခဲ့ရတယ်လို့ပြည်ထောင်ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒါကြောင့်မိုးမင်းထက်မှာမစိုးရိမ်ရတဲ့တန်ရာရရှိခဲ့ပါတယ်။အခုတော့မိုးမင်းထက်ကိုတာဝန်ထမ်းဆောင်နေတဲ့ပြည်သူဝင်တွေအားနှောက်ယှက်မှုချိန်ချောက်မှုဆဲဆိုမှုတွေနဲ့အမှုဖွင့်အရေးယူထားပါတယ်။တပတ်တွင်းမှာဖြစ်ပွားခဲ့တဲ့ထူးခြားမှုခင်ဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကတော့အပတ်စဉ်စနေနေ့တိုင်းမှာတင်ဆက်ပေးနေရပါမယ်။